သူတို့တော့ခင်းနေပြီဗောနော်ဆရာနော်ဒီဘာရှိတော့အရေးရောက်ပါဟိုလှုပ်ပေးတာဗောနော်တဘာဝဟိုမောင်ဟိုသူတို့လေးနဲ့တန်ဟုတ်စင်ဖြစ်နေပြီဗောနော်ကြာတော့လေတင်းနဲ့ငိုကြမှာဒီတော့တော်အေးတာတစ်ချက်လောက်အေးမွေမွေတဲ့မှာမွေမွေမွေနေရနေနေဘယ်နေရာရိုက်ပြီးရိုက်နေတယ်အော်အေးအော်ဒီကောင်လေးကိုကြိုက်ချင်ပြင်းနေတာပြင်းကြည့်တာပြင်းကြည့်တာ